မင်္ဂလာပါရှင်ပြန်ကြရင်လေပြည်သူစစ်စင်ဦးစီးဌာနစိတ်ကြီးခနာလို့မျိုးနယ်ရောလူတို့ခြေပြုခံမှာတော်ရှိုးစီစဉ်ကနေပြီးတော့ကြိုးစားလိုက်ပါတယ်ရှင်အခုတင်ဆက်ပေးသွားမယ့်တော်ရှိုးစီစဉ်လေးကတော့တရားတုံးနဲ့ညအမျိုးသားအကွက်နဲ့အထင်းပဲတော်ရှိုးစီစဉ်ဖြစ်ပါတယ်ရှင် မင်္ဂလာပါအမကြီးမြို့သားအဝန်ဒီအထိမ်းပဲတော်ရှိုးစီစဉ်ဖြစ်ပါတယ်ရှင်ထောင်သုံးရဲ့85ခုနဲ့တစားမုံလာပြီကျော်10ရက်နေ့ကမြန်မာတို့၏မမေ့အပ်သောတရားသုံးမြောက်မြို့သားအောင်ပွဲနေ့ဖြစ်ပါတယ်မြို့သားနေ့ဟာဆိုရင်မြမလွတ်လပ်ရေးတမိုင်းတွင်အရေးပါသည့်နေ့ရက်တရက်လည်းဖြစ်ပါတယ်အမျိုးသားနေ့ဖြစ်ပေါ်လာရတဲ့တမိုင်းကြောင်းကိုတော့မြန်မာနိုင်ငံသားတိုင်းလူလူသိပြီးဖြစ်ကြပါတယ
ကျွန်တော်တို့လှုပ်ရှားမှုတွေကိုဥဆောင်ခဲ့တဲ့ GCP ဝန်ကြီးကနေပြီးတော့ဝန်သားနှင့်လှုပ်ရှားမှုအနေဖြင့်မြို့သားနှင့်တမန်ရန်စတင်ကြိုးပမ်းခဲ့ရမှာမြို့သားနှင့်ပေါ်ပေါက်လာခဲ့ပြီးတော့တိုင်းရင်းသားအားလုံးဤညီညွတ်ရေးစုပေါင်းအင်အားဖြင့်ဒီမိုကရေစီဖက်ရက်စနစ်ကိုအခြေခံပြီးပြည်ထောင်စုကိုတည်ဆောက်ရေးနှင့်လူတိုင်းလက်လမ်းမိသည့်ပတ်စုံပညာရေးစနစ်အကောင့်ထဲပေါ်ဆောင်ရေးသုံ
ကျွန်တော်တို့ရဲ့ဒီနေ့ကျမ်းမှာဒူဝါလာစီရဲ့နှစ်ဆင်ကျင်းပပြုလုပ်ရတာဖြစ်ပါတယ်ညီမကြီးချုပ်အားဖြင့်ပြောရမယ်ဆိုရင်မြို့သားနေသည့်တာမန်နေရုတနေ့မဟုတ်ပဲညီမတမျိုးသားလုံးဤအမျိုးသားရေးစိတ်ဓာတ်ကိုလိုချထက်တန်စေသည့်အမျက်သားများလွှမ်းခြုံထားသောညီမတမျိုးသားလုံးဤမျိုးသားအဝယ်နေပဲဖြစ်ပါတယ်ညီမကြီး မျိုးသားအောင်ပွဲနေ့အပတ်သက်ပြီးတော့ဗောနော်အခုတော်ရှုစီစဉ်နေမှာဆွေးနွေးပြောကြပေးရတဲ့အတွက်အမအားလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါညီမကြီးအမအားလည်းမျိုးသားအောင်ပွဲနေ့အတွက်အမတိတဲ့လောက်ကလေးလာပြီးတော့ဆွေးနွေးတင်ပြခွင့်ရတဲ့အတွက်ကျေးဇူးတင်ပါညီမကြီး